မုံရွာမြို့နယ်လဝကဦးစီးဌာနရဲ့လုပ်ငန်းဆောင်ရွက်ပုံ၂၂တွေကိုမန်သေးတိုင်းဒေသကြီးလဝကဦးစီးမှုနယ်မြို့နယ်ခရိုင်ဝန်ထမ်းတွေကလာရောက်လည်လာခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ စကိုင်းတိုင်းဒေသကြီးမုံရွာမြို့နယ်လဝကဦးစီးဌာနအနေနဲ့မှတ်ပုံတင်ပြုလုပ်ပေးခြင်းအိမ်ဆောင်စုစရာပြုလုပ်ပေးခြင်းစတဲ့လုပ်ငန်းတာဝန်တွေကိုဆောင်ရွက်တဲ့နေရာမှာဌာနဝန်ထမ်းတွေနဲ့ပြည်သူတွေကြားအမြင်လွဲမှားမှုတွေပွဲစားတွေပပျောက်စေဖို့အတွက်ရက်ရှင်နဲ့ပြည်သူနာနေဆောင်တွေဖွင့်လှစ်ပြီးဆောင်ရွက်ပေးနေတာဖြစ်ပါတယ်။အခုလိုဆောင်ရွက်မှုတွေကြောင့်လက်ရှိကိုဗစ်ကာလအတွင်းမ
ဦးစီးဌာနဦးစီးမှုဦးဆက်မင်းအောင်ကပြောပါတယ်သူ့အနေမှာအချိန်တွေတက်တာတယ်သူဘယ်ချိန်လာမယ်ပါဆိုတော့အဲ့ဒါနဲ့ပိုတိတဲ့အတွက်ပြည်သူတို့အနေနဲ့တော့အဆင်ပြေတဲ့အတွက်ဒီဒါရောက်လေးလာတယ်ကျွန်တော်တို့လက်ရှိအနေထားမှာတော့ကျွန်တော်တို့လူ100လောက်ကတော့ကျွန်တော်တို့ဆောင်ရွက်ပေးနိုင်ပါတယ်ပုံမှန်ကာလဆိုတော့ကျွန်တော်တို့150ပေါင်းဝန်းကျင်တော့ကျွန်တော်ဆောင်ရွက်ပေးနိုင်ပါတယ်အခုလိုဆောင်ရွက်ပေးနိုင်တာဟာရုံးဝင်အတွင်း reception နဲ့ပြည်သူနားနေဆောင်တွေဖွင့်လှစ်ပြီးလုပ်ငန်းတာဝန်တွေကိုစနစ်တကျဆောင်ရွက်နိုင်ခဲ့တဲ့အတွက်ဒီလုပ်ငန်းတွေရဲ့ဆောင်ရွက်မှုနည်းစနစ်တွေကိုမန္တလေးဒေသကြီးလဝကဦးစီးမှုနဲ့မြို့နယ်ခရိုင်ဝန်ထမ်းတွေကဇန်နဝါရီလ24ရက်နေ့မှာလာရောက်လေ့လာခဲ့ရလဲဖြစ်ပါတယ်။မန္တလေးဒေသကြီးအတွင်းမြို့နယ်လဝကဦးစီးဌာနတွေမှာမှတ်ပုံတင်အိမ်နောင်စုစရာတွေပြုလုပ်ပေးတဲ့နေရာမှာတရက်ကိုလူဦးရေ80ပဲပြုလုပ်ပေးတဲ့နေရာဖြစ်ပြီးအခုလို reception တွေနားနေဆောင်တွေမြို့နယ်ရုံးတိုင်းမှာဖွင့်လှစ်ဆောင်ရွက်ပေးနိုင်မယ်ဆိုရင်လုပ်ငန်းပြင်းပြမှုတွေကပိုမြန်ဆန်လာမှာဖြစ်တယ်လို့အမရပူရာမြို့နယ်လဝကဦးစီးမှုကဆိုပါတယ်ကျွန်တော်လောက်ကဝန်ထမ်းတွေကဥပဒေလုံးတုံးနိုင်နေညီဆောင်ရွက်တဲ့ဌာနတစ်ခုဖြစ်ပါတယ်အဲ့လိုဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဥပဒေလုံထုံးလုံဒီအတိုင်းအထောက်ထားတဲ့အထောက်ထားပြဖို့လိုအပ်တဲ့ဆာရဆန္ဒတွေကမပြည့်စုံတဲ့အခါမှာကျွန်တော်ကပြည့်စုံအောင်လုပ်ခိုင်းတဲ့အတွက်အဲဂျားထဲမှာပြည်သူနဲ့ကျွန်တော်လောကကြီးကနည်းနည်းလေးအခုပေါ့ဗျာဟောစာမကြီးတာရှိတော့မုံရွာမြို့နယ်လဝကဦးစီးဌာနအနေနဲ့လုပ်ငန်းတာဝန်တွေဆောင်ရွက်တဲ့နေရာမှာ2010ခုနှစ်ကနေ2019ခုနှစ်အထိစကိုင်းတိုင်းဒေသကြီးတွင်အကောင်းဆုံးစံပြဆုရရှိထားရလဲဖြစ်ပါရဲ့ရှင်ကျမမေမြတ်သူပါ